ပြောနေတဲ့တဲပြင်ပေါ်မှာမိုးမျှော်တိုက်ကြီးတွေကိုစောက်ထားတဲ့ဒူဘိုင်းရဲ့လှုပ်ဝက်ချက်ကန်နာဒါပြင်ပေါ်ကဒူဘိုင်းမြို့ကြီးရဲ့နည်းပညာတွေကိုမြင်လည်ပြီးကြည့်ကြမယ်ဒူဘိုင်းမြို့ကြီးမှာစောက်ထားတဲ့မိုးမျှော်တိုက်တွေရဲ့အောက်မှာရှိနေတာတွေကပြောနေတဲ့တဲပြင်ကြီးတွေပဲဖြစ်ပါတယ်ဒါကြောင့်တန်ချိန်ပေါင်းတန်းနဲ့ချီပြီးအလေးချိန်ရှိတဲ့ဒီမိုးမျှော်တိုက်ကြီးတွေကိုပြောနေတဲ့ကန်နာဒါပြင်တဲကိုစိတ်ဝင်သွားအောင်လှုပ်ရတာကလေဒူဘိုင်းမြို့ကြီးရဲ့နောက်ထပ်ကြီးမားတဲ့စိန်ခေါ်မှုကြီးတစ်ခုဖြစ်လာပါတယ်ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုသိနေတဲ့လူကတော့အင်ဂျင်နီယာကြီး NASA ပဲဖြစ်ပါတယ်သူ့ရဲ့နောက်ဆုံးလက်ရာတစ်ခုကတော့200 မီတာနီးပါးမြင့်တဲ့ဒီ Boulevard Tower ကြီးပဲဖြစ်ပါတယ် When I first came here, none of this existed. It was one huge big desert. The only way to move around here was only in four-wheel drive. Now look at that. You have one of the most sophisticated and luxurious towns all over the world. Boulevard Tower ကြီးတစ်ခုလုံးကိုတမန်နစ်နဲ့ကွန်ကရစ်တွေတုံးပြီးတိစောက်ထားတာပါ This building weighs about 100,000 tons. That's a pretty heavy load. You need some solid foundations to take this load and distribute it. Foundation ကောင်းကောင်းစောက်ဖို့ဆိုတာလေတွန်းအောင်မှာခံထားပေးမဲ့ကြောက်တားမာတွေလည်းလွတ်ပါသေးတယ်ဒါကြောင့်ဒီဖြေအတွက်ဘူမိပညာရှင်ကက်ထရင်ကတော့ဒူဘိုင်းမြို့အရှေ့ဘက်မှာရှိနေတဲ့အာဂျာတောင်အောက်ကအောက်ခံကြောက်တားတွေကိုပြပြမှာပဲဖြစ်ပါတယ် These mountains are really, really important for Dubai because it's from these mountains that the foundations of Dubai came. These rocks that we're looking at here, these were actually formed about 95 million years ago or so. They were part of the ocean floor. But then huge tectonic forces and compressional forces squeeze that sea floor and push these rocks up onto the edge of the continent where they are now. လွန်ခဲ့တဲ့နှစ်ပေါင်း30တုန်းကတိုက်ကြီးနှစ်ခုရဲ့ကွဲထွက်မှုဖြစ်စဉ်ကြီးကြောင့်အာဂျာတောင်ကြီးကလည်းမြေပြင်ပေါ်ဘက်ကို3 ကီလိုမီတာလောက်မြင့်တက်လာခဲ့ပါတယ်ဒီကနေနှစ်ပေါင်းတန်းနဲ့ချီကာလကြာမှာရွာချလာခဲ့တဲ့မိုးတွေကြောင့်တောင်ပေါ်ကကြောက်တွေကလည်းစီးကျလာခဲ့တဲ့မိုးရေတွေနဲ့အတူအခုရှိနေတဲ့ဒူဘိုင်းမြို့နေရာတစ်လျှောက်ကိုပြန့်ကျဲသွားပါတော့တယ်ဒီကြောက်မာထားတဲ့အားလုံးစုလိုက်ကြတော့မာကျိုးတဲ့အောက်ခံလွှာကြီးတစ်ခုဖြစ်လာခဲ့ပါတယ်ဒီကြောက်မာအလွှာကိုအခုချိန်တောင်ကုန်းတစ်လျှောက်ကားမောင်းတဲ့လမ်းတွေမှာတော့တွေ့နေရပါတယ် What I can see here is basically a pile of rubble and it's made up of rounded rocks like this one and because they're so rounded I know that these lumps of rock were brought here by rivers and what happened then was that fluids flowed through that gravel and started to deposit carbonate minerals and that's these kind of whitish minerals here and those carbonates formed a cement တောင်ကနေစီးကျလာခဲ့တဲ့ဒီကာဗွန်နိတ်ကြောက်တွေရပဲအောက်ခံ foundation တစ်ခုဖြစ်လာခဲ့ကြပါတယ်ဒီ foundation ကြောင့်အမာဓာတ်တွေကအခုချိန်ထိဒူဘိုင်းမြို့တဲပြင်ကြီးကမီတာ40အနက်မှာရှိနေကြပါတယ်တဘာဝကပေးထားတဲ့ဒီလက်ဆောင်ကြီးကြောင့်ပဲဒူဘိုင်းဟာတဲတယ်နဲ့ပြည့်နေတဲ့နေရာတစ်ခုဖြစ်ပေမဲ့လည်းမိုးမျှော်တိုက်ကြီးတွေစောက်ဖို့ကမ္ဘာအကောင်းဆုံးနေရာတစ်ခုလိုဖြစ်နေရပါတယ်အရင်ဦးဆုံးအနေနဲ့အောက်ခံကြောက်တားတွေဆိုရောက်ဖို့ဆိုရင်အင်ဂျင်နီယာ NASA နဲ့အဖွဲ့သားတွေက35 မီတာအနက်ထိတဲတွေကိုဆက်နဲ့အရင်တူးရပါတယ်ပြီးရင်တော့တူးထားတဲ့ပေါက်ကိုပုံစံကျတော့အောင်ရှို့စေးချမ်းနဲ့ဖြည့်လိုက်ပါတယ်ဒါပြီးရင်တော့အပေါက်ထဲကိုစတီးချောင်းကြီးကိုပါတက်ထဲလိုက်ပြီးတန်100လောက်ရှိတဲ့ကွန်ကရစ်တွေနဲ့လောင်းဖြည့်လိုက်ပါတယ်ဒီကွန်ကရစ်တွေမာလာရင်တော့အရန်ကိုခိုင်ခဲ့တဲ့ foundation ထောက်တိုင်ချောင်းကြီးတွေဖြစ်လာကြပါတယ် US မဟန်တန်မှာတိုက်ဆောက်မယ်ဆိုရင်တော့ဒီလို foundation ချောင်းတွေကိုလက်တဆုပ်စာလောက်ပဲလိုပေမဲ့ဒူဘိုင်းမှာကျတော့အချောင်း250တောင်လိုအပ်ပါတယ်မိုးမျှော်တိုက်ကြီးရဲ့အောက်မှာရှိနေတဲ့မြေတွေကိုလည်း foundation အမာဓာတ်ကြီးဖြစ်တော့အောင်ထပ်ပြီးတိတ်ထည့်လိုက်ပါတယ် If you actually can visualize it and just look deep into the ground now you would be actually looking at a concrete jungle with huge poles of 1 meter aside we have about 250 of them under this tower and they stretch down to about 36 to 40 meters deep Boulevard Tower ကြီးလို့အဆောက်အဦကြီးတစ်ခုကိုစောက်ဖို့ဆိုရင်တော့ကွန်ကရစ်တန်ချိန်ပေါင်း 9500 တောင်လိုအပ်ပါတယ်ဒါကြောင့်နေဘက်လိုကန်နာဒါပူချိန်မှာဒီလောက်များတဲ့ကွန်ကရစ်ပမာဏကိုဖြိုရတာကလုံးဝမဖြစ်နိုင်ပါဘူး Imagine in the summer the temperature outside rotates around 50 degrees Celsius now that is a lot of heat if you start in the morning for example and you hit the high temperatures at 2 o'clock then your concrete would simply be spoiled you cannot you're going to have such big cracks you're going to have to destroy it ကွန်ကရစ်တွေရတာအကြောင်းထားနေမယ်ဆိုရင်တော့စောက်ထားတဲ့တာဝါကြီးကလည်းအချိန်မရွေးပြိုကျလာနိုင်ပါတယ်ဒါကြောင့်ဒူဘိုင်းမှာမိုးမျှော်တိုက်ကြီးတွေစောက်ပေးနိုင်မှုအတွက်အင်ဂျင်နီယာ NASA နဲ့အဖွဲ့သားတွေကကွန်ကရစ်ဖြိုဖို့ညဘက်မှာအလုပ်လုပ်ကြရပါတယ်ဒီလိုနဲ့ပဲနှစ်ပေါင်း20ကျော်အချိန်လေးတွင်းပါတယ်ဒူဘိုင်းမြို့ကြီးကို
အောက်ခံကွန်ကရစ်အမာချောင်းကြီးတွေနဲ့ပြည့်နေအောင်အင်ဂျင်နီယာတွေကစောက်ထားခဲ့ကြတာပဲဖြစ်ပါတယ်။ရှိတ်ဆိုင်ယာ road လမ်းတစ်ခုထဲမှာရှိနေတဲ့ကွန်ကရစ်ချောင်းတွေအတင်ပဲကမ္ဘာနဲ့နိုင်ငံကလမ်းတွေထက်ကိုပိုများနေပါတယ်။ဒီကွန်ကရစ်ချောင်းကြီးတွေကပဲဒူဘိုင်းမိုးမျှော်တိုက်ကြီးတွေကိုအောက်ဘက်စီကိုပြောကြမတော့အောင်တောက်ခံပေးထားတာဖြစ်တဲ့အတွက်သူတို့တွေကမရှိရင်တော့ကျွန်တော်တို့ထိတဲ့ဒူဘိုင်းမြို့ကြီးကလည်းဖြစ်လာနိုင်မှာမဟုတ်ပါဘူး။ဒီလိုနည်းနဲ့ပဲမိုးမျှော်တိုက်ကြီးတွေကိုတဲပင်ပေါ်မှာမမမက်ရက်တီနေနေအောင်တိဆောက်ရမယ့်စိန်ခေါ်မှုကြီးကိုအင်ဂျင်နီယာတွေကကြွပြက်ခဲ့ကြတာပဲဖြစ်ပါတယ်။ဒါကတော့ပြော့နေတဲ့တဲပင်ပေါ်မှာစောက်ထားတဲ့ဒူဘိုင်းကမိုးမျှော်တိုက်တွေရဲ့လျှို့ဝှက်ချက်ကြီးပဲဖြစ်ပါတယ်။ဒါပေမဲ့အဆောက်အဦကြီးတွေကိုတဲမုံတိုင်းတန်ကနေကာဝယ်ပေးရမယ်နောက်ထပ်စိန်ခေါ်မှုကြီးတစ်ခုကလည်းအင်ဂျင်နီယာတွေအတွက်ရှိနေပြန်ပါတယ်။ဒူဘိုင်းဆိုတဲ့နေရာကြီးကဂုံရှိန်လေးကြီးတဲ့အတွက်ကမ္ဘာနဲ့အောင်မြင်ကြော်ကြားသူတွေကိုသူတို့စီလာလဲဖို့အမြဲတမ်းဆွဲဆောင်နေတဲ့နေရာကြီးတစ်ခုလည်းဖြစ်ပါတယ်။ဒါကတော့ကမ္ဘာချမ်းသာဆုံးလူတွေကဒူဘိုင်းကိုလာလည်ရင်တဲကြတဲ့ကမ္ဘာမြေဆုံးနဲ့ဈေးကြီးဆုံးဟိုတယ်ကြီး Bush Alara ပဲဖြစ်ပါတယ်။ဒီဟိုတယ်မှာတစ်ပတ်ပဲတဲလိုက်ရုံနဲ့တရိတ်ထဲကနေပတ်စံ$1သိန်းလောက်ကလည်းမြင့်လှည့်ပြတယ်လို့ရော့တော့မှာပါ။ VIP အဆင့်နဲ့လာတဲကြတဲ့လူတွေဆိုရင်တော့ဟိုတယ်ရဲ့ပုံဆုံးက212မီတာအမြင့်မှာရှိနေတဲ့ helipad ပေါ်ကိုလေယာဉ်နဲ့ဆင်းလာမှာပဲဖြစ်ပါတယ်။ဒါပေမဲ့လေယာဉ်နဲ့ဆင်းရမယ်ဆိုပြီးအမြဲတမ်းအထာကျနေလိမ့်မယ်လို့တော့မထင်လိုက်ပါနဲ့ဗျ။ဒီဟိုတယ်ကိုကန်နာဒါမြို့မှာစောက်ထားတာမို့လေတိုက်နှုန်းကလည်းအရင်ပြင်းပါတယ်။ဒီနေ့ရဲ့လေတိုက်နှုန်းကဆိုရင်လည်းတနအီကို85ကီလိုမီတာတော့ရှိနေပါတယ်။ဒီပမာဏကတာမန်လူမပြောနဲ့ကနေဒါတပ်ဖွဲ့လေယာဉ်မှုဒွန်ဒါဂလက်စ်လိုလူမျိုးတွက်တောင်ဒီနေရာမှာလေယာဉ်မောင်းရတာကမပို့ပါနေပါဘူး။ We're half a mile back, 300 feet above the LE deck, establishing on final, firming winds again. As we get lower, I'm just going to load up the blades and anticipate for a little bit of turbulence. There's wind coming on one side of the strut and the other side, and then they kind of merge together, and it causes a little bit of turbulence. We're getting closer and slower, still on glide path, and we're going to start feeling the winds. Hope you enjoyed it. Was that too turbulent? Rotor, no. Welcome back to the Virgin Islands. Warning. ဒီနေ့ကတော့လေတိတ်မပြင်းတဲ့အတွက်လေရင်ဆင်းရတာလည်းအဆင်ပြေချောမွေ့သွားခဲ့ပါတယ်ဗျ။ဒူဘိုင်းရဲ့လေတိုက်နှုန်းကတနအီကို130ကီလိုမီတာအထိရှိနေပါတယ်။အဆောက်အဦတွေကိုဒီလိုလေပြင်းကြီးတန်ကနေကာကွယ်ပေးရတာလည်းဒူဘိုင်းရဲ့နောက်ထပ်စိန်ခေါ်မှုကြီးတစ်ခုဖြစ်လိုက်ရပါတယ်။ဒါကတော့ဒီပြဿနာအတွက်အင်ဂျင်နီယာတွေဖြေရှင်းဖို့ဒီဇိုင်းတွေကိုလာပြီးစမ်းတက်တဲ့နေရာပဲဖြစ်ပါတယ်။အင်ဂျင်နီယာကြီး Tom Bestwright ကတော့ကန်နာဒါမုန်တိုင်းတို့ကိုဖန်တီးပေးနိုင်တဲ့ဒီတက်ခွဲခန်းနေရာလေးကိုကြီးကြပ်ပေးနေတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။ဒီနေရာမှာအင်ဂျင်နီယာကြီး Tom Bestwright ရဲ့လို့ကတော့မိုးမျှော်တိုက်ကြီးတွေမှာတက်မဲ့မှန်ချက်ကြီးတွေလေပြင်းတန်ခံနိုင်မှုကိုကြိုတင်စမ်းတက်စစ်ဆေးရတာပဲဖြစ်ပါတယ်။ဒီလိုစမ်းတက်နိုင်မှုအတွက်လည်းလေအားပြင်းပြင်းကိုထုတ်ပေးနိုင်ဖို့လေယာဉ်အင်ဂျင်ကြီးကိုသူတို့အသုံးပြုကြရပါတယ်။ This test today will test for everything that Mother Nature can throw at the building. If the system is going to fail, we're going to find out where it fails and how it failed. As he brings it up to full speed, it will be generating about 145 kilometers per hour. မှန်ချက်ကြီးတွေရဲ့အကြောင်းလေးတွေကိုတေချာမြင်နိုင်မှုအတွက်အဖွဲ့သားတွေကရေနဲ့ရင်ပြန်လိုက်ပါတယ်။ဒါပြီးလို့စစ်ဆေးတဲ့အခါကျရင်မှန်ရတစ်ဖက်မှာရေဝင်နေတဲ့လက္ခဏာလေးတစ်ခုလောက်တာတွေ့သွားရင်တော့ဒါဟာဒီဒီဇိုင်းကကောင်းကောင်းမအောင်မြင်သေးဘူးဆိုတဲ့လက္ခဏာပါပဲ။ How'd it go, guys? All good, I'm told. So that's that test out of the way. This dynamic test is a great test that a representative of the real weather that we get. It's the kind of forces that buildings have to be built to resist. ဒါပေမဲ့အဆောက်အဦကြီးရဲ့အပြင်ပိုင်းကိုကာဝယ်ပေးနေုံနဲ့မလုံလောက်သေးပါဘူး။ Bush Alara ဟိုတယ်ကြီးမှာဆိုရင်တော့အဆောက်အဦကြီးရဲ့အဖွင့်နည်းပညာကအပြင်ပိုင်းမှန်ချက်မှာရှိနေတာမဟုတ်ပဲအတွင်းပိုင်းမှာကိန်းအောင်နေတာပါ။ပင်လယ်ပြင်ကနေဖြတ်တိုက်လာတဲ့လေတိုက်အားတွေကပြင်းလို့ပုံမှန်ဆိုရင်အဆောက်အဦကြီးရဲ့အမာကန်ကွန်ကရစ်ချောင်းကြီးတို့ပါကွေးသွားနိုင်ပါတယ်။ဒါကြောင့်ဒီလိုတွေမဖြစ်ရအောင် Bush Alara အဆောက်အဦကြီးရဲ့အပြင်ပိုင်းကိုအင်ဂျင်နီယာတွေကတမ်မနီဖရင်ကြီးနဲ့ကာထားလိုက်ပါတယ်။အပြင်တမ်မနီအူတိုင်ကြီးထဲမှာလည်းတုံကာမှုကိုစုပ်ယူပေးနိုင်မဲ့ shock absorber တွေကိုထည့်ပေးထားတာမို့ဟိုတယ်မှာလာတဲကြတဲ့အထက်ကဧည့်သည်တွေကလည်းတုံခါမှုမရှိပဲအေးအေးဆေးဆေးနဲ့နေနိုင်ကြတာပဲဖြစ်ပါတယ်။အဆောက်အဦပြင်ပိုင်းကဒီတမ်မနီဖရင်ကြီးတွေကပဲပင်လယ်ပြင်ကနေလာတဲ့လေတိုက်အားကြောင့်အဆောက်အဦတွေကကွန်ကရစ်အူတိုင်ကြီးတွေကိုမကွေးသွားအောင်ကာကွယ်ပေးထားတာပဲဖြစ်ပါတယ်။ဒါကတော့ပင်လယ်ပြင်လေကျန်းတန်ကြီးကိုခံနိုင်မှုအတွက်ဒူဘိုင်းက Bush Alara ဟိုတယ်ကြီးကိုစောက်ထားတဲ့နည်းပညာပဲဖြစ်ပါတယ်။တကယ်လို့ဒါလေကပင်လယ်ကနေလာတာမဟုတ်ပဲကန်နာဒါဘက်ကနေတိုက်လာခဲ့မယ်ဆိုရင်တော့လေနဲ့အတူပါလာတဲ့တဲမုန်တိုင်းတန်ကြီးကနေကာကွယ်ပေးရတာလေဒူဘိုင်းအင်ဂျင်နီယာတွေအတွက်နောက်ထပ်စိန်ခေါ်မှုကြီးတစ်ခုဖြစ်လိုက်ရပါတယ်။ဟုတ်ကဲ့ဒါတွေကတော့ကန်နာဒါပြင်ပေါ်ကဒူဘိုင်းမြို့ကြီးရဲ့နည်းပညာတွေကိုကျွန်တော်တို့တွေအတူတူမြေလှန်ပြီးကြည့်ကြမယ်စီးရီးရဲ့အပိုင်းနှစ်ပဲဖြစ်ပါတယ်
အပိုင်းတုံးကိုလည်းနောက်နေ့ညနေ4 နာရီမှာထပ်ပြီးတင်ပေးတော့အောင်ပါမို့စိတ်ဝင်စားတယ်ဆိုရင်ပိုင် sharing ကို subscribe လေးလုပ်တော့ပေးဖို့လည်းမမေ့ပါနဲ့နော်ဟုတ်ကဲ့အဆုံးထိကြည့်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ပိုင် sharing ကိုပိုင်ပါနောက်တစ်ပေါက်မှာထပ်တွေ့ကြအောင်နော်တတ